အနာသိမ့်ပြည့်တော့စစ်ကောင်စီတပ်ကိုဆုတ်ခွာလာတဲ့တပ်မတော်သားအရေးအတွက်ထောင်ထဲချပြီးရှိနေပေမဲ့စစ်ကောင်စီဘက်ကတော့အဲ့ဒီလိုဘက်ပြောင်းသွားတဲ့တပ်မတော်သားတွေနဲ့ပတ်သက်ပြီးပြောင်းလဲခဲ့ပါတယ်။စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးလည်းဖြစ်စစ်ဘိုလ်ချုပ်ဟောင်းတူဦးလည်းဖြစ်သူဦးမောင်မောင်အောင်ဟာဖေဖော်ဝါရီလ23ရက်နေ့ကတရုတ်နဲ့ဂျပန်အခြေစိုက်သတင်းဌာန5ခုနဲ့တွေ့ဆုံရမှာစစ်တပ်ကိုဆုတ်ခွာသွားတဲ့တပ်မတော်သားအရေးအတွက်နဲ့ပတ်သက်လို့လောက်ကောင်တယောက်နှစ်ယောက်သာရှိတယ်လို့ပြောဆိုခဲ့တာပါ။စစ်ကောင်စီဝန်ကြီးဦးမောင်မောင်အောင်ရဲ့ဒီပြောဆိုချက်ဟာအခြေအမြစ်မရှိတဲ့ပြောကြားချက်သာဖြစ်တယ်လို့အာနာဖီဇန်ရဲ့လှူရှာမှုစီဒီအမ်မှာပါဝင်နေတဲ့တက်အရာရှိတချို့ကတုံ့ပြန်လိုက်ပါတယ်။အဓိကတော့သူကတော့လိုက်ဖာနေရပေါ့။အဲ့တော့ပေါ့ရှိသမျှလိုက်ဖာလိုက်ဖာလိုက်ဖာ။သူဖာတယ်လှုပ်တာပဲ။သူလှုပ်ကတာဟော။အဲ့တော့သူဖာတယ်လှုပ်တယ်။အဲ့တော့ဘလို့ပဲဖာဖာ။အဲ့တော့ဘလို့ပဲဖာဖာရှေ့ကဘလောက်ဖာဖာနောက်ကတော့တကယ်ဖြစ်နေဟောအဲ့တော့ပြည်သူတွေကလည်းမယုံဘူးကိုရှင်းရတယ်သူစကားကိုယုံမှာမဟုတ်တာအဲ့ဒီသူတို့အာမီးကတော်တော်ကောင်းတဲ့စကားကြီးကျွန်တော်သိပါတယ်အာမင်းကလေအရောင်တပြေးလေးတွေပေါ့လာခေါ်ရှေ့ Messenger မှာမင်းတပြေးပေါ့ကွာလေလူကမဝင်ဘောင်းဝင်ပါဘူးလို့ဘာဟောမင်းကဘောင်းဝင်လို့လားမင်းနဲ့ကနေမျိုးလဲသွားမလားလို့တနက်မပါပဲလို့မင်းဘလောက်ဘောင်းဝင်လို့မင်းကဒရွေးတယောက်နဲ့တယောက်ဒရွေးထွေးခိုင်းကလားလို့ပြည်သူတွေကိုခေါ်ပြီးတော့ဘာညာလဲအာဒုကောင်းလေးရှိတယ်အဲ့လိုပြောရတာပေါ့အဲ့တော့သူတို့စကားတွေကဒီကနေ့ကျတော့သက္ကနာထိုးတဲ့အဆင့်လောက်ပဲရှိတယ်လို့ဘာမှမဟုတ်တကယ်တော့ဆရာနာသိင်းခဲ့တဲ့2021ခုနှစ်တနှစ်အတွင်းမှာတင်စစ်ကောင်စီတပ်ကိုဆုတ်ခွာလာတဲ့ CDN တပ်မတော်သား2000ကျော်နဲ့ရဲတပ်ဖွဲ့ဝင်6000ကျော်စုစုပေါင်း8000ကျော်ရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားပါတယ်ရဲတပ်တစ်ခုထဲမှာတင် CDN လှုပ်ထားသူလူဦးရေရာနဲ့ချီပြီးရှိတယ်လို့ရေးတက်မှ73နှစ်ကြာတောင်ဝန်ထမ်းဆောင်ခဲ့တဲ့အုတ်ခွဲတက်ချက်ကြီးမြတ်မင်းသူကအခုလိုပြောပါရစေ။အဲ့တော့ဆိုလိုတာအယောက်30 30တော့ဒါဘလို့မသိရှိဘူးကျွန်တော်အသိရတယ်။အဲ့ဒါကျွန်တော်အသိရတယ်လောက်ပဲရှိမှဆိုရင်တော့တကယ်တမ်းလက်တွေ့မှာဆိုရာခနဲ့ရှိဘူး။အဲ့တော့ CN သမားတွေလက်ရှိတိုင်းတည်းရတောက်လျှောက်ကျွန်တော်တို့ဒီခွင်နေထဲမှာရောနောက်တခြားခွင်နေထဲမှာရောအများဆုံးအများကြီးပဲကျွန်တော်တွေ့ရတယ်ခုနောက်ပိုင်းလည်းဆက်သွယ်မိပါတယ်။ရေးတက်ကလည်းတော်တော်များပါတယ်တော်တော်များလေတက်တို့တခြားတက်တို့လည်းဆိုင်ရေးတက်ကတော်တော်များနေဖြစ်နေကျွန်တော်စီမှာကအများကြီးဖြစ်နေလို့အဲ့တော့ရေးတဲ့များတယ်ရဲများတယ်ပေါ့ကျွန်တော်တွေ့တာရဲတယ်လည်းများတယ်အဲ့တော့စီဇန်အချိန်တွေကလောလောဆယ်လုံးဝမကျေနပ်ဘူးဆိုတော့မစိုးပါဘူးလို့ပြောလို့ရပါဘူးအလားအလာအနေနဲ့လည်းနောက်ပိုင်းကျရင်လည်းဒီကနန်းကရော့သွားမှာမဟုတ်လားတိုးလာမှာပါအဲ့တော့တောက်လျှောက်လို့တိုးလာလိမ့်မယ်သူ့ဘာသူအလကားနေတော်လိုင်းကြီးကိုယုံကြည်ချက်မရှိဘူးဆိုရင်တောင်မှစိတ်ညစ်လို့လာတဲ့သူရှိအောင်မယ်အဲ့တော့နောက်လည်းစီလင်ကတော့တိုးလာမှာဒါမှမဟုတ်အနာရှင်ပြုတ်ကြဖို့အတွက်ဆိုစီလင်တစ်ခုလည်းတော့အပြည့်မဟုတ်ဘူးမိသားစုနဲ့အတူအာနာရှင်ကိုဆုတ်ခွာလာတဲ့အသက်32နှစ်အရွယ်ကိုမြတ်မင်းသူဟာစစ်ကောင်စီတပ်ကိုပြန်တိုက်ဖို့အတွက်မြို့သားညညရေးအစိုးရ NUG နဲ့ချိတ်ဆက်ပြီးလူမျိုးနယ်မြေတနေရာမှာလူငယ်တွေကိုစစ်ရေးလေ့ကျင့်ပေးနေသူတဦးလည်းဖြစ်ပါတယ်။နောက်ထပ်စီရင်တပ်အရာရှိတဦးဖြစ်တဲ့စစ်တပ်ကတော့အပတ်စဉ်50နှစ်ကျောင်းဆင်းဘူကြီးကောင်းသူဝင်းကလည်းသူနဲ့အပတ်စဉ်တူသူတွေမိတ်ဆွေတွေထဲမှာတင်စီရင်လှုပ်ထားသူ10နဲ့ချီပြီးရှိတယ်လို့ဆိုပါတယ်။ရှိတယ်ဗျအဲ့လောက်တော့ဒါကျွန်တော်နဲ့ညီညီတဲ့ဘိုင်းတော်ဒါအဲ့လောက်လောက်ရှိတယ်စက်ကြောင်လောက်ရှိတယ်ဒါကျွန်တော်နဲ့လုံးဝဟိုဘောနော်ဟိုအပြင်မှာလက်တွေ့ဘူးရယ်ဒါဟိုအမြဲတမ်းခင်တယ်တပတ်ထင်တယ်အဲ့လိုမျိုးလူတောင်စက်ကြောင်လောက်ရှိတယ်ကျွန်တော်နဲ့ဟိုလိုင်းပေါ်မှာပဲဟိုတွေ့ဘူးဒါဟိုလိုင်းပေါ်မှာပဲတွေ့ဘူးရဲ့အဖွဲ့ကြီးပဲအဲ့လိုအများကြီးရှိတယ်ဗျဟုတ်ကဲ့စစ်ကောင်စီဝန်ကြီးဦးမောင်မောင်အောင်ကတော့လက်ရှိမှာတပ်မတော်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေဟာတရားရာဂိုင်းတုံးအပြစ်တောင်းဝန်ထမ်းဆောင်နေတယ်လို့လည်းသတင်းဌာန5ခုနဲ့တွေ့ဆုံစင်မှာပြောဆိုထားပါတယ်ဒီပြောကြားချက်နဲ့ပတ်သက်လို့လေအနောက်မြောက်တိုင်းစစ်ဌာနချုပ်မုံရွာကနေပြီးခဲ့တဲ့ဒီဇင်ဘာလအတွင်းကစီဒီအမ်ဝင်လာခဲ့တဲ့ဗိုလ်ကြီးကောင်းသူဝင်ကအခုလိုတုံ့ပြန်လိုက်ပါတယ်။ဟောဒါတော့ဘယ်တော့မှမပြောဘူးဒီကောင်းကြီးက။ဒါကရှင်လေးဘွဲပဲဖြစ်ဖြစ်ဗျာ။ဒီသူတို့အတွက်နောက်ပြီးတော့သူတို့ပြောတဲ့စကားကကျွန်내တက်တဲ့လူတွေကိုဗျာ။အဲ့လိုမျိုးအမှန်တမ်းပြောလိုက်ရင်သူတို့ကျွန်내လူတွေလည်းကြောက်ပြီးတော့အဲ့လိုမျိုးကြီးဖြစ်မှာဆိုလို့ဗျာ။ပုံမှန်အခုကျွန်တော်ပြန်လာမပြောချင်ပါဘူး။လိုင်းပေါ်မှာတက်လာတယ်ဗျာ။ဥပမာနာမည်နဲ့တက်လာတယ်ဟိုဟိုသူတို့တတိတ်နဲ့ဟိုစီဒီအမ်ဝင်သွားတယ်မပြောဘူး။လိုင်းပေါ်မှာနမနဲ့အနော်ဟိုဘလူကဘိုးကြီးဘလူတို့ဘုံမှုဘလူတို့အဲ့လိုတဲ့လူတွေပဲလက်ချိုးရည်ကြီးလိုက်ဘယ်လောက်ရှိနေပြီလဲဆိုတော့ဒါအကုန်လုံးတည်တယ်တချို့တက်မတော်သားတွေရက်တက်ဖွဲ့ဝင်တွေဆိုရင်လဲမိသားစုလုံခြုံရေးနဲ့အကြောင်းအမျိုးမျိုးကြောင့် CDN လို့ပေါ်တယ်မကျင်ညာပဲတူတူတိတ်တိတ်တင်းရှောင်နေသူတွေလည်းများစွာရှိနေပါတယ်ဒီလိုအခြေအနေတွေကြောင့်လက်တွေ့မြေပြင်မှာဆိုရင် CDN အရေးအတွက်ပုံများနိုင်တယ်လို့CDN ဝင်လာမဲ့တက်မတော်သားတွေကိုချိတ်ဆက်ကူညီပေးနေတဲ့ပြည်သူပန်းနိုင်အဖွဲ့ကဗိုလ်ကြီးညီတူတာကပြောပါတယ်။ဟုတ်ကဲ့လေကျွန်တော်တို့ပြောနိုင်တာကပေါ့နော်ကျွန်တော်တို့ ਨੇ ဒီပုံမှန်အားစင်ထိတွေ့နေတာတော့မှအယောက်၄ရာရှိတယ်။
ဖြစ်နိုင်ကြီးရတော့ဒီစစ်တပ်မှာငါကိုပေါ့နော်ဒီအရင်တော့ဆိုမနေရင်လောထွက်တဲ့လူပေါ့နော်နိုင်ငံအခုလိုနိုင်ငံကြီးရတော့ပေါ့မနေရင်ထွက်တော့မှ1500နဲ့1000ဝန်းကျင်ရပုံမှန်ရှိတယ်ဒီယုံကြည်ချက်ခံရကြောက်ထွက်တဲ့လူတွေရောအချိန်ရထွက်တဲ့လူတွေရောဆိုတော့စစ်ပဲစစ်တပ်ကစင်ယုံစစ်တပ်တော်ဒီမိုကရေစီအကောင်တော့သူတို့စစ်တပ်တွေပါဆိုရင်လည်းလူမျိုး9ယောက်လောက်ကြီးတယ်သူက10ယောက်1ယောက်လောက်ပဲပြန်ပြတာဆိုတော့အဲ့လိုမျိုးကြီးဖြစ်နေတော့စစ်တပ်ကစင်ယုံစစ်တပ်ကတော့ဒီမိုနဲ့ခတ်တယ်ဗျာအခုဆိုရင်စစ်ကောင်စီတပ်ကိုဆုတ်ခွာလာသူတွေထဲမှာဒုတိယဗိုလ်မှူးကြီးအဆင့်ရှိတဲ့အရာရှိကြီးတချို့တော်ပါဝင်လာကြပါပြီ။လက်နက်အပြည့်စုံနဲ့ခိုးဝင်လာရင်သိန်း30နဲ့ချီပြီးစုချင်းွေပေးမဲ့အပြင်လုံခြုံတဲ့နေရာမှာပါခိုးလုံနိုင်ဖို့စီစဉ်ပေးမယ်လို့ကရားနဲ့ချင်းပြည်နယ်အခြေစိုက် PDF တွေကကန့်လန့်ထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့လည်းစီရီယန်တပ်မတော်သားတွေနဲ့စီရီယန်ရဲတပ်ဖွဲ့တွေနဲ့ပတ်သက်တဲ့ပြည်သူတာကောင်ဥပဒေတရက်ကိုမကြခင်အတီးပြုတ်ပြတ်ထမ်းမှုပြင်ဆင်နေတယ်လို့သိရပါတယ်ခင်ဗျာ။